ကားတိုင်းအားဖြင့်တွေ့ဆုံကြသည်မကြသေးမီကအနာဟိုင်မြို့၌ရှိသောအသင်းတော်ဤသုတောင်းအစည်းအဝေး၌မတူညီသောနိုင်ငံအတော်များများမှတန်ရှင်းသူများပါဝင်လာကြသည်ကျွန်ုပ်တို့သုတောင်းရမည့်အကြောင်းအရာသို့မဟုတ်ကျွန်ုပ်တို့မိခဲ့သို့သုတောင်းရမည့်အကြောင်းကိုမိသူများမပေးခဲ့ပါသို့တော်လည်းကျွန်ုပ်တို့သည်တဘောတညတညွတ်ဒီ၌သုတောင်းခဲ့ကြသည်ကျွန်တို့သည်ထိုကဲ့သို့သောနိလတ်၌တလုံးတဝါဖြစ်နိုင်ပါသည်အဘဲကြောင့်ဆိုသောနေရာဒေတာကွဲပြားတော်လဲကျွန်တို့အားလုံးသည်သခင်ဖျား၏နာမ၌ကျွန်တို့ဝိညာဉ်၌ကားတိုင်းအားဖြင့်တူညီသောနေရာ၌တွေ့ဆုံကြသောကြောင့်ဖြစ်သည်ယနေ့ဖတ်เสียယနေ့များစွာသောခရိယန်များ၏အခြေအနေမှာဤအရာနှင့်အလွန်ခြားနားသည်သူတို့သည်တလုံးတဝါဖြစ်ခြင်း၌တွေ့ဆုံကြခြင်းမဟုတ်ပဲများစွာကွဲပြားခြားနားသောဂံကနာများ၌တွေ့ဆုံကြသည်အမျိုးမျိုးသောဂံကနာများမှခရိယန်များသည်အတူတကွတွေ့ဆုံစည်းဝေးကြမည်ဆိုလျှင်လေသူတို့တွင်အတူတကွဆုတောင်းရန်ခက်ခဲခြင်းရှိမည်ဖြစ်သည်ခရစ်တော်၌ရှိသောယုံကြည်သူများသည်တလုံးတဝဖြစ်ကြမည်ဆိုလျှင်သူတို့သည်ဂံကနာဆိုင်ရာအရာများအားလုံးကိုဆွလို့ရမည်ဖြစ်ကာသခင်ယေရှု၏နာမ၌ဝိညာဉ်၌ကားတိုင်းအားဖြင့်အတူတကွလာရမည်ဖြစ်သည်ဤသည်မှာတလုံးတဝဖြစ်ခြင်းဖြစ်၍ဖျားသခင်ကိုကိုးကွယ်ရန်အတွက်စစ်မှန်သောအခြေတရားဖြစ်သည်များစွာသောခရိယန်များသည်တူညီသောမြို့၌နေကြတော်လဲအတူတကွတွေ့ဆုံစည်းဝေးလိမ့်မည်မဟုတ်ပါဘယ်ကြောင့်ဆိုသောသူတို့သည်မိမိတို့ဤကိုယ်ပိုင်နှစ်သက်ရွေးချယ်မှုရှိလိုသောကြောင့်ဖြစ်သည်သခင်ဖျားဤပြန်လည်ရယူခြင်း၌ကျွန်တို့သည်ကျွန်တို့ဤနှစ်သက်ရွေးချယ်မှုကိုဂရုမစိုက်ပဲသခင်ဖျားဤနှစ်သက်ရွေးချယ်မှုကိုသာဂရုစိုက်ကြသည်ကျွန်တို့သည်အနာဟိုင်မြို့သို့မဟုတ်ထိုင်ပင်မြို့လန်ဒန်မြို့သို့မဟုတ်တိုကျိုမြို့စသည်ဖြင့်မြေတီနေရာ၌ရှိနေပါစေကျွန်တို့သည်သခင်ဖျား၏နာမအထက်သို့စူဝေရမည်ဖြစ်၍ကျွန်တို့ဝိညာဉ်၌ကားတိုင်းနှင့်အတူတွေ့ဆုံစည်းဝေးရမည်ဖြစ်သည်ကျွန်တို့အားလုံးသည်ဤကဲ့သို့လှုပ်ဆောင်မည်ဆိုလျှင်ကျွန်တို့သည်မတူညီသောဒေတာများ၌တွေ့ဆုံကြတော်လေတူညီသောနေရာ၌တွေ့ဆုံစည်းဝေးခြင်းရှိကြလိမ့်မည်ဖြစ်သည်ဤတစ်ခုတည်းသောနေရာသည်တူနိုင်ရမဲ့သောတလုံးတဝဖြစ်ခြင်းဤအခြေတရားဖြစ်သည်သခင်ဖျားဤပြန်လည်ရယူခြင်း၌နာမတစ်ခုနှင့်ဝိညာဉ်တော်တဝိညာဉ်တည်းသာရှိသည်ကျွန်တို့အားလုံးသည်ယေရှုခရစ်ဤနာမ၌တွေ့ဆုံစည်းဝေးကြ၍တန်ရှင်သောဝိညာဉ်တော်အဖြစ်ကင်းဝေးခြင်းခံရသည့်အသည့်မွေးဖွားခံရသောလူသားဝိညာဉ်၌ယောနောပေါင်းစည်းထားသောဝိညာဉ်၌တွေ့ဆုံစည်းဝေးကြသည်ကျွန်တို့သည်ကျွန်တို့၏ထင်မြင်ချက်အလိုဆန္ဒနှစ်သက်မှုသို့မဟုတ်ရွေးချယ်မှု၌မဟုတ်ဘဲဤဝိညာဉ်၌အတူတကွစည်းဝေးကြသည်အသင်းတော်၏ဝင်ပေါက်တွင်ကားတိုင်းရှိပြီးအသင်းတော်ဖြစ်တွေ့ဆုံစည်းဝေးရန်အလို့ငါကျွန်တို့သည်ကားတိုင်းကိုတွေ့ကြုံခံစားရမည်ဖြစ်သည်အသွေးအသားအတ္တနှင့်ဇာတိလူသည်အသင်းတော်၌မရှိရပါ၎င်းတို့သည်အတေတချင်းခရရမည်ထို့ကြောင့်ကျွန်တို့သည်သခင်ယေရှု၏နာမ၌ယောနောပေါင်းစည်းသောဝိညာဉ်၌ကားတိုင်းနှင့်အတူတွေ့ဆုံကြသည်ဤသည်မှာကျွန်တို့တွေ့ဆုံစည်းဝေးရာနေရာဖြစ်၍ဤနေရာ၌ကျွန်တို့တွင်ခင်ဗျာဤတွင်ရမဲ့သောနာမ၌ဆောင်ထင်းရန်ကြိုးစားသောတလုံးတဝဖြစ်ခြင်းရှိသည်မြို့တစ်မြို့တွင်များစွာသောစီဝေးခမ်းမများသို့မဟုတ်စီရင်စုများရှိကောင်းရှိနိုင်ပြီးသို့တော်လည်းထိုနေရာတွင်တင်းတော်တပါးတည်းသာရှိသည်ကြီးမားသောဒေသံတော်၌အသင်းတော်သည်ယေရုရှလင်မြို့၌ရှိသောအသင်းတော်ပြုတ်တကဲ့သို့မတူညီသောနေရာများ၌တွေ့ဆုံစည်းဝေးခြင်းရှိနိုင်သည်။ဒ
တမန်တော်ခန်းကြီးနှင့်အငယ်၄၆မှ၄၉စောပိုင်းနေ့ရက်များ၌တန်ရှင်းသူများသည်သူတို့အိမ်များ၌တွေ့ဆုံကြသည်သို့တော်လည်းအိမ်တိုင်ချင်းစီ၌ရှိသောစီဝေးချင်းသည်အသိတော်မဟုတ်ပါမတူညီသောအိမ်များ၌ရှိသောစီဝေးချင်းများအလုံးသည်တဲ့တော်တပါတိဤစီဝေးချင်းဖြစ်သည်ခင်ဖျားနေ့နနက်တွင်ကျွန်တော်တို့ကွဲပြားသောစီဝေးရာနေရာများ၌တွေ့ဆုံကြ၍ဒါဇင်ပေါင်းများစွာသောအိမ်များ၌စုတောင်းစီဝေးချင်းရှိတော်လဲကျွန်တော်တို့တခုတည်းသောစီမံခန့်ခွဲခြင်းနှင့်တည်တည်ခန့်ချက်တခုတည်းနှင့်အတူအသင်းတော်တပါတိ၌သာရှိကြသည်စကြဝဠာ၌တင်းတော်တပါတိသာရှိသောကြောင့်မြည်သည့်နေရာ၌မဆိုတင်းတော်ဤထင်ရှားခြင်းတစ်ခုသာလျင်ရှိသည်အတင်းတော်သည်တနေရာတွင်အတင်းတော်တပါမြို့တစ်မြို့တွင်အတင်းတော်တပါတိသာရှိရမည်ဟုသောအလေးအလာကိုစောင့်ထင်းရန်လိုအပ်သည်ထို့သောမဟုတ်ပါကတင်းတော်သည်ကွဲပြားလိမ့်မည်ဖြစ်သည်ဤနုကပတ်တော်ကိုကြည်ရှုနားဆင်နေကြတော့တန်ရှင်းသူများအားလုံးကိုဘုရားရှင်ကောင်းကြီးပေးပါစေ။